ကျမတို့ရှင်ကောင်ကနေနောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့တင်ငန်းကျုံမြို့နယ်နှင့်တခုံမြို့တည်အရှေ့ပိုင်းမြို့နယ်များတွင်ပုံမှန်142ရက်စက်လေးထုတ်ပြန်ချက်အတိပေးကြေညာဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။ရှန်ကုန်တိုင်းဒေသကြီးအရှေ့ပိုင်းခရိုင်တင်ငန်းကျုံမြို့နယ်တွင်အများပြည်သူလုံခြုံရေးတရားဥပဒေစိုးမိုးရေးနှင့်ရှရွာအေဂျင့်တာယာရေးအတွက်မြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌ
ဒီနေ့ကိုနိုင်မှာစတင်၍လှည့်လည်အတိပေးကြေညာကြောင်းသိရပါတယ်။အဆိုပါကြေညာချက်တွင်တင်ငန်းချုပ်မြို့နယ်နယ်နိမိတ်တွင်လူအချို့ဟာအများပြည်သူတို့ရဲ့လုံခြုံရေးနဲ့တရားဥပဒေစိုးမိုးရေးကိုထိခိုက်ပျက်ပြားစေရန်ပြည်မှုဆောင်ရွက်နေကြောင်းတွေ့ရှိရကြောင်း၎င်းကဲ့သို့ပြည်မှုဆောင်ရွက်ခြင်းဟာတည်ငြိမ်အေးချမ်းရေးနှင့်အများပြည်သူတို့ရဲ့လုံခြုံရေးတရားဥပဒေစိုးမိုးရေးနှင့်ဆက်ရွယ်အေးချမ
ဟောပြောခြင်းရှင်တမျိုးမျိုးကိုအတုံးပြုရဖြစ်စေလူကိုယ်တိုင်းဖြစ်စေစီတန်းလှည့်လေခြင်းလုံးစောဆန္ဒပြခြင်းဖြစ်စီခြင်းရုံရင်းဆန်ကပ်ပြုမှုခြင်းများကိုမပြုလုပ်ကြရင်တားမြစ်ထားပါတယ်။တားပြီးလူငါးဦးတို့မဟုတ်ငါးဦးထက်ပိုသောသူများဟာတငန်းချုံမျိုးနဲ့အတွင်းလမ်းမကြီးများအများပြည်သူတွားရလဲလမ်းသွဲလမ်းကြားဥယျာဉ်တို့မဟုတ်အများပြည်သူနဲ့ဆိုင်သောနေရာများတွင်စုဝေးခြင်းမပြုရန်နဲ့ညဆန္
ဒီတန်တနာအမိန့်ကျင်ညာချပါတယ်အဆိုပါဒေသနာအမိန့်ကျင်ညာချအားအများပြည်သူသိရှိလိုက်နာနိုင်စေရေးအတွက်မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဦးဆောင်သောတာဝန်ရှိသူများကသက်ဆိုင်ရာရပ်ကွက်များတွင်လည်းအတန်ချဲ့ဆက်များဖြင့်လက်လက်အတည်ပြုကျင်ညာကြောင်းသိရှိရပါတယ်အလားတူရန်ကုန်တိုင်းဒေသကြီးအရှိပိုင်းခရိုင်တကုံမြို့တည်အရှိပိုင်းမြို့နယ်တွင်အများပြည်သူလုံခြုံရေးတရားဥပဒေစိုးမိုးရေးနှင့်ရရွာအေဂျင
ဒီနေ့ကတော့ဆန္ဒမိုးနယ်ဝင်းဤမွန်းတို့ကပြပထားပဲဖြစ်ပါရဲ့ရှင်။